2025 ခုနှစ်တွင်ဘာလွန်ဒီအော်စုကိုတော့ PSG တင်တိုက်ဆင်မှုဒမ်ဘီလီစုကူရရှိအားလုံးပဲမင်္ဂလာပါဒီ Zoda Sport Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်2025 ခုနှစ်အတွက်ဘာလွန်ဒီအော်စုကိုတော့ PSG တင်တိုက်ဆင်မှုဒမ်ဘီလီစုကူရရှိခဲ့ပြီးတော့အကောင်းဆုံးစုအများစုကိုလည်း PSG တင်ကပဲစုကူရရှိခဲ့တယ်လို့သိရပါတယ်2025 ခုနှစ်အတွက်ဘာလွန်ဒီအော်စုပေးပွဲခန်းနာကိုပြင်သစ်နိုင်ငံပါရီမြို့မှာစက်တင်ဘာလ23ရက်နေ့မှာကျင်းပခဲ့ရမှာ PSG တင်တိုက်ဆင်မှုဒမ်ဘီလီကဘာစီလိုနာတင်ကစားသမားရှာမယ်ကိုဖျက်ချော်ပြီးတော့ကစားသမားဘဝပထမဆုံးစုကူးခဲ့ပြီးတော့အကောင်းဆုံးနီးပြစုကိုလည်းနီးပြအင်ဒရစ်ကရရှိခဲ့တယ်လို့ပြီးခဲ့တဲ့ဘောလုံးရာသီကစူပလာ3လုံးစုကူးနိုင်ခဲ့တဲ့ PSG အသင်းကအဲ့ဒီခန်းနာမှာစုအများစုကိုစုကူးနိုင်ခဲ့တာလည်းဖြစ်ပါတယ်အသက်28နှစ်အရွယ်တိုက်ဆင်မှုဒမ်ဘီလီကပြီးခဲ့တဲ့ဘောလုံးရာသီက PSG အသင်းအတွက်ပြိုင်ပွဲစုံ53ပွဲကစားပြီးတော့သွင်းကို35ခုနဲ့ဂိုးဖန်တီးမှု14ချိန်ပြုလုပ်ထားနိုင်ခဲ့ပြီးပြင်သစ်လီဂူဖလားချန်ပီယံလီဖလားနဲ့ပြင်သစ်ကိုပါရီဖလားတို့ကိုစုခုခဲ့ရမှာအဓိကစွမ်းဆောင်ပေးနိုင်သူတဦးလည်းဖြစ်ပါတယ်။သူဟာဆိုရင်တော့ပြီးခဲ့တဲ့ဘောလုံးရာသီကသွင်းကို21ခုနဲ့လီဂူပြိုင်ပွဲတွေမှာဂိုးသွင်းအများဆုံးကစားသမားစုနဲ့အကောင်းဆုံးကစားသမားစုတို့အပြင်ချန်ပီယံလိပြိုင်ပွဲမှာဆိုရင်လည်းအကောင်းဆုံးကစားသမားစုကိုပါစုခုနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ဘာလွန်ဒီအော်ရဲ့အကောင်းဆုံးကစားသမား12ဦးစင်းမှာ PSG အသင်းကဘီတင်ဟာကီမီဒွန်နာရမ်မာနူနိုမန်တန်နဲ့ဒမ်ဘီလီတို့ပါဝင်ခဲ့ပြီးတော့ဂိုးသွင်းအများဆုံးကစားသမားစုကိုတော့အရင်ကစပိုတင်းလက်စမွန်အသင်းနဲ့အခုအာဆင်နယ်အသင်းတိုက်ဆင်မှုဂျိုကာရက်ကစုခုရရှိခဲ့ရလည်းဖြစ်ပါတယ်။အသက်29နှစ်အရွယ်ဂျိုကာရက်ကဆိုရင်တော့2024-2025ဘောလုံးရာသီကဥရောပမှာကလန်နဲ့နိုင်ငံအတွက်ဂိုးအများဆုံးသွင်းယူနိုင်ခဲ့ပြီးခဲ့တဲ့ဘောလုံးရာသီကဆိုရင်လေစပိုတင်းလက်စမွန်အသင်းအတွက်52ပွဲကစားပြီးတော့54ကိုဆွီဒင်လက်ရွေးစင်အသင်းအတွက် National League 6ပွဲကစားခဲ့ပြီးတော့ကိုသွင်းယူထားနိုင်သူလည်းဖြစ်ပါတယ်။ဒါပြင်ဘာစီလိုနာအသင်းကစားသမားယာမေကတော့အသက်22နှစ်အောက်ကမ္ဘာအကောင်းဆုံးလူငယ်ကစားသမားစုကိုရရှိခဲ့ပြီးတော့အကောင်းဆုံးကိုသမားစုကိုတော့ PSG အသင်းကိုသမားဟောင်းဒေါ်နာရမ်မာကရရှိခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့မန်စီးတီးအသင်းကိုပြောင်းရွှေ့ကစားနေတဲ့အသက်26နှစ်အရွယ်ရှိပြီဖြစ်တဲ့ကိုသမားဒေါ်နာရမ်မာကတော့ပြီးခဲ့တဲ့ဘောလုံးရာသီက PSG အသင်းအတွက်စူပလာ3လုံးစုခုနိုင်အောင်အဓိကစွမ်းဆောင်ပေးနိုင်ခဲ့သူလည်းဖြစ်ပါတယ်။2025ခုနှစ်အမျိုးသားဘာလွန်ဒီအော်စုကိုတော့ဘာစီလိုနာနဲ့စပိန်အမျိုးသမီးအသင်းကွင်းလယ်ကစားသမားအေတာနာပိုမာတီကစုခုရရှိခဲ့ပြီးတော့အဆိုပါစုကိုတော့3ချိန်ဆက်စုခုရရှိခဲ့တဲ့ပထမအဆုံးအမျိုးသမီးကစားသမားဖြစ်လာခဲ့ကတနစ်တာအကောင်းဆုံးအမျိုးသမီးအသင်းနီးပြစုကိုတော့အင်္ဂလန်အမျိုးသမီးအသင်းနီးပြဆာရီနာဝီမန်ကရရှိခဲ့ပြီးတော့တနစ်တာအကောင်းဆုံးအမျိုးသမီးကိုသမားစုကိုတော့ချက်စီအမျိုးသမီးအသင်းကိုသမားဟန်နာဟတ်တွန်ကအသီးသီးရရှိခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်အကောင်းဆုံးအမျိုးသားကလပ်အသင်းစုကိုတော့ PSG အသင်းနဲ့အကောင်းဆုံးအမျိုးသမီးကလပ်အသင်းစုကိုတော့အာဆင်နယ်အမျိုးသမီးအသင်းကစုခုရရှိခဲ့တယ်လို့သိရပါတယ်။မန်စီးတီးအသင်းနဲ့ပွဲစဉ်မှာခြေစွမ်းပျောက်ဆုံးခဲ့တဲ့တိုက်စစ်မှုဂျိုကာရက်ကိုအာဆင်နယ်အသင်းနီးပြအာတီတာကာကွယ်ပြောချအာဆင်နယ်နီးပြအာတီတာကဆိုရင်တော့မန်စီးတီးအသင်းနဲ့ပွဲစဉ်မှာခြေစွမ်းပျောက်ဆုံးခဲ့တဲ့တိုက်စစ်မှုဂျိုကာရက်အတွက်ကာကွယ်ပြောချခဲ့တယ်လို့သိရပါတယ်။ပေါ်တူဂီကလပ်စပိုတင်းလက်စမွန်အသင်းကနေပြောင်းရွှေ့ရောက်ရှိလာတဲ့အာဆင်နယ်အသင်းတိုက်စစ်မှုဂျိုကာရက်ကဆိုရင်တော့မန်စီးတီးအသင်းကိုတကိုးစီသေးရလက်ရရှိခဲ့တဲ့ပွဲစဉ်မှာဘောလုံးထိချက်24ချိန်သာရရှိခဲ့ပြီးတော့ဘောလုံးပိုင်ဆိုင်မှု73ချိန်ထိဆုံးရှုံးခဲ့တာကြောင့်ပဲပြည်သက်တွေရဲ့ဝန်ဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရလေဖြစ်ပါတယ်။သူဟာဆိုရင်တော့အဆိုပါပွဲစဉ်မှာပွဲစဉ်တစ်လျှောက်လုံးကိုကန်သွင်းခွင့်တစ်ချိန်ပြမရရှိခဲ့ပေနဲ့ဘောလုံးပေးပို့မှုတိကျမှုရာခိုင်နှုန်းအနေနဲ့လည်း60နဲ့ရာခိုင်နှုန်းသာရှိခဲ့တယ်လို့သိရပါတယ်။ဂျိုကာရောဟာဆိုရင်တော့အခုဘောလုံးရာသီမှာအာဆင်နယ်အသင်းအတွက်သွင်းကိုသွင်းယူပေးနိုင်ခဲ့ပေမဲ့အဆိုပါဂိုးတွေကတော့လီနဲ့နော်တင်ယန်အသင်းတို့နဲ့ပွဲစဉ်တွေမှာသာသွင်းယူနိုင်ခဲ့ပြီးတော့ထိပ်တန်းအသင်းတွေနဲ့ပွဲစဉ်မှာခြေစွမ်းကောင်းတွေပျောက်ဆုံးနေတဲ့အတွက်ဝေဖန်မှုတွေနဲ့ရင်ဆိုင်နေရလည်းဖြစ်ပါတယ်။နီးပြအာတီတာကတော့သူ့အတွက်အခွင့်အရေးရဖို့ဆိုတာမန်စီးတီးလိုအသင်းနဲ့ရင်ဆိုင်ရတဲ့အချိန်မှာရန်ကိုခက်ခဲနေမှာပါ။ဒါပေမဲ့သူအကောင်းဆုံးစူးစမ်းနေတယ်ဆိုတာကတော့သိကြပါတယ်။အသင်းဘော်တွေအနေနဲ့လည်းသူ့ရဲ့အားသာချက်ကိုအကောင်းဆုံးအသုံးချနိုင်ဖို့ပုံမပံ့ပိုးပေးရအောင်မယ်လို့ပြောကြားခဲ့တယ်လို့သိရပါတယ်ဗျာ။